အားလုံးပဲမင်္ဂလာပါကိုမျိုးမင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့တူတူနိုင်ငံဖမ်းမဆိုတဲ့ပို့မှာဒီချဲချင်းကကိုဘယ်လိုလုပ်လဲเนาะကုံဘယ်လိုချလဲဆိုတာကျွန်တော်အတူချုပ်လေးတက်ပြပေးသွားမှာဖြစ်ပါတယ်လူမျိုးခင်မီစမ်းတဲ့ဆက်ရနေရကြီးတွေနဲ့ဘယ်လိုမျိုးကုံနေချသွားလဲဆိုတာကျွန်တော်အတူချုပ်လေးရှင်းရှင်းလင်းလင်းရိုက်ကြပေးသွားမှာဖြစ်ပါတယ်ပြီးတော့တလက်စားတဲ့ကမ်းမှာရှိတဲ့အခြေအနေလေးကိုကျွန်တော်ပြပြပေးသွားမှာပဲဖြစ်ပါတယ်တကယ်ကိုလွယ်ကူမြန်ဆန်တဲ့ဆက်ရနေရရှိတယ်နဲ့အလုပ်တွေလုပ်နေကြတာတကယ်ကိုဝိဇ္ဇာအတုလူစရာကောင်းပါလေအဲ့တော့ညာပိုင်းတစ်ချက်ချင်းလုံးပါပေါ့နော်အဲတင်းမောရဲ့အရှိပိုင်းကနေကျွန်တော်ရိုက်ပြပေးတာဖြစ်ပါတယ်ဆက်ဒီကတကယ်ကိုရှယ်ကြီးပဲနော်အဲ့တော့ကုံဒီကုံကန်ဒီဆိုတော့ဒီ escalator နဲ့ပေါ့နော်အဲ super ပြီးတော့ဒီလိုမျိုးလေးဘူရောပါစုပြီးလဲချင်းပြီးတော့ကာကိုရီအကုန်လုံးကြောင်ဆင်သွားတာပေါ့နော်ဒါတော့အားလုံးပြီးတော့မှာပေါ့နော်ဒါတော့ကုန်လေးတိကျဆိုတဲ့တိုင်းတော့ပြီးသွားပြီပေါ့နော်ဒါတော့စိတ်ကမ်းမှာရှိတဲ့မနီးမဝေးမှာရှိတဲ့တိုက်ခန်းနေလူနေအဆောက်အုံတွေပေါ့နော်ဒါတော့ကာကိုလေးအဲ့ဒီကနေသွားတာပေါ့နော်ဒါခုမြင်တွေ့နေရတာလည်းဒါစိတ်ကန်းတစ်ခုပေါ့နော်။အတင်းမောဒီချက်ချင်းလှုပ်နေတာဖြစ်ပါတယ်။ဒါကတော့ညာပိုင်းညီမွန်းလေးပေါ့နော်။ညာပိုင်းအချင်းကြီးလေးပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကတော့ဒါလောက်ပါပဲဗျ။အလုံးမရှိဘူးပါ